alright လူမှုကွန်ရက်သုံးဆွဲသူများလာတာနဲ့အမျှ Facebook ကနေရေပန်းစားလူသိများလာတဲ့လူတွေလည်းရှိပါတယ်တချို့ဗီဒီယိုလေးတွေဟာ Facebook မှာလူကြိုက်များလာတာကနေ media တွေထဲအထိပေါ်ပြသလိုတချို့လူငယ်တွေအတွက်အမှုပညာအခွင့်အလမ်းတွေလည်းရှိလာတတ်ပါတယ်ဒီထဲကထူးထူးခြားခြားထိတ်ထားသခင်ဆိုတဲ့ကလေးတယောက်ရဲ့စကားပြောဟန်ဗီဒီယိုတစ်ခုဟာလက်တလော Facebook မှာပြန့်နှံ့နေပါတယ်မင်းသမီးမဖြစ်ချင်ဘူးဆိုတဲ့ဒီကလေးရဲ့ချစ်စရာကောင်းတဲ့စကားပြောဗီဒီယိုလေးဟာ Facebookမှာလူတသန်းကျော်ကြည့်ရှုထားပါတယ်သူဘာတွေပြောလဲဆိုတာကိုကြည့်လိုက်ရအောင်နော်အိုးမမေသမီးလေမင်းသမီးလို့ရှင်နာတို့လားသမီးကအိုင်းနေနေလဲအများကြီးလောက်တဲ့နေတို့လားအားဘုံလုံးမြမအိုင်းပြောရဲဘုံလုံးမြဝင်နေပုံလို့ပြန်မယ်ခုနမြေကြီးလေးဝင်နေဝေးလာတယ်ဟုတ်လားဟုတ်တယ်အော်ဤဟုတ်တယ်ဟုတ်တယ်မြေကြီးလေးဝေးလာပြီးတော့လာစိတ်ကောက်တဲ့ပုံလို့ပြန်မယ်စိတ်ကောက်တဲ့ပုံလို့ပြန်မယ်လုပ်ပြအောင်စိတ်ကောက်ပါခစ်ကူပါနော်လာရှက်တဲ့ပုံလို့မရှက်နေရလားလာလာပဲမြပုံလို့ပြန်အော်ပဲမြနေရเออเป็นยังโมระบองลูกเปียโมระบองลูกเปียอ๋อแม่ตะมี่เลยแม่ตะมี่มาเลยทีวีเลยแขวนไว้อ่ะมาล่ะทําไมรู้เลยตะมี่ฮะแม่ตะมี่กองทีวีมาตั้วเลยอยู่เฉยนะตะล่ะอ่ะอะตะมี่แม่ตะมี่เล่าบองทําไมรู้ground ကမိတိလာရှေမေလို့ကမယ်အဲ့ဒါပြီးရောဒီနေ့တင်ဆက်သွားတဲ့လူငယ်အသံစီစဉ်ကိုနှစ်သက်မယ်လို့မျှော်လင့်ပါတယ်လူငယ်အသံစီစဉ်ကိုတောက်ကြနေ့တိုင်းမှာအစ်စ်တင်ဆက်ပြီးစနေတနင်္လာနဲ့ဗုဒ္ဓဟူးနေ့တွေမှာလည်းပြန်လည်ကြည့်ရှုနိုင်ပါတယ်လူငယ်အသံရဲ့တင်ဆက်မှုတွေကိုလက်မလွတ်ရအောင်လူငယ်အသံရဲ့ Facebook စာမျက်နှာ DVB Youth Voice မှာလည်း CFS လုပ်ပြီးအားပေးနိုင်ပါတယ်လို့သတင်းကောင်းပါရင်နောက်တစ်ပတ်မှာပဲပြန်လည်ဆုံတွေ့ကြမယ်နော် Bye bye